ချွေရဖန်ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာအရှင်စင်ကင်နာဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်ဆောင်အပိုင်း86တရားတော်ကိုနားကြားအောင်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင်ကျောင်းတစ်စီတစ်ဆောင်လို့အမိတက်ပြီးတော့ပြောပြလာခဲ့တာညာလာပါပြီဘုံမုံတို့ငယ်ဘဝဖြစ်စဉ်အကြောင်းလေးတွေပဲပြောပါလိမ့်ဒါလို့ပြောလာတဲ့အခါမှာကို့အတွေ့အကြုံကိုကိုပြောတာကို့ဖြစ်ခဲ့တဲ့စိတ်ကိုကိုပြောတာအဲပြောတဲ့ထဲမှာအဓိကကတော့ကို့အသိဉာဏ်လေးတွေပေါ်ပေါ်လာတာကိုဦးစားပြီးပြောတာဒါမှလည်းပဲအတွေ့အကြုံပေါ်မူတည်ပြီးတော့အသိဉာဏ်ဆိုတာပေါ်လာနိုင်တယ်လို့လူတိုင်းလက်ခံအဲဒါမှမဟုတ်အသိဉာဏ်ကိုပဲအဓိကထားပြောပြတာပါကြုံရတာတွေတော့အများကြီးမှတ်မိတာတွေကတော့အများကြီးမှတ်မိကြုံခဲ့တဲ့အပေါ်မှာအဲအသိဉာဏ်မပေါ်တဲ့အကြောင်းအရာတွေဆိုတိတ်ပြီးတော့ထဲ့မှာပြောပြစ်ဖို့ပေါ့အဲအသိဉာဏ်ပေါ်လာရင်တော့ကိုယ့်အတွက်ကိုယ့်တယောက်တည်းအတွက်အသိဉာဏ်ပေါ်တာလည်းရှိတယ်အများအတွက်ပါအသိဉာဏ်ပေါ်စေနိုင်တာမျိုးလည်းရှိတယ်အခုပြောပြောခဲ့တာတွေကတော့အများအတွက်ပါအသိဉာဏ်ပေါ်စေလို့လို့ပြောတာတွေများတာပေါ့ဘုံမလို့စကိုင်းတောင်ယူဆိုတာခုခေခုခါကြတော့အရွှေရောင်တော့ဝင်းဝင်းနဲ့အရွှေအစင်းတွေဝင်းတဲ့ဇီတွေတော့အများကြီးရှိခိတုံကရှိခိတုံကဆိုဖမုံတို့ငယ်တုံကပေါ့အဲအဲ့ဒီတုံကကြတော့ကျောင်းဟိုကျောင်းပြက်တယ်လည်းရှိတယ်အဓိကတော့ဇီတီဟိုဇီတီပြက်ဖျားဟိုဖျားပြက်တယ်များဖမုံတို့အိမ်ကိုရောက်ဖူးကြတဲ့လူတွေရှိတာပဲအဲ့ဒီအိမ်အနောက်ဘက်ကဖမုံတို့အဖိုးဖျားပေါ့ခုတဘိုးတွေလာပြီတိုင်းဖျားပြင်ထားတယ်တော်တော်ဗန်းအောင်ဆရာတော်ပြင်ပေးထားတာပြင်ပေးထားပြီးတော့ဖျားဖွဲ့နေတိုင်းကျင်းပါဖျားဖွဲ့နေတိုင်းကျင်းပါချမ်းသာကြီးရှင်မနန်ကိုင်းချမ်းသာရအဲအဲ့ဒီမှာအခုလို့မဟုတ်ဘူးအဲ့ဒီတုန်းကချမ်းသာကြီးချမ်းသာရချမ်းသာလက်အားအဲ့ဒါလေးကုတန်းရှိဘုံမလို့အိမ်သားမှာစီရီအဟောင်းနေနေကင်းကြောင်တော့ဘယ်သူမှမသွားရတဲ့ဟာမျိုးချုံနေပိတ်ပေါင်းနေနေပိတ်ဒါမဲ့အခုတန်ရှင်းပြီးအကုန်ပြင်ထားတော့လေငယ်ဘဝလေးတွေတောင်ပြန်အမရပြီးနှမျောနေတာဘာတိရှိတုံးဆိုတော့သခိုင်းတောင်ယိုးမှာကစုပုတ်ပင်နေပေါက်တယ်စုပုတ်ကြီးစုပုတ်လေးဆိုရင်သိကြရင်စုပုတ်လေးပေါ့စုပုတ်လေးတောင်သခိုင်းတောင်ယိုးကြောက်ကြဲပေါက်တဲ့စုပုတ်ကတအားကောင်းတာဖုံဖုံတော့တအားကောင်းနေဆိုတဲ့အရာသာထက်လူကြီးတွေကပိုသိတာပေါ့ဖုံဖုံတော့ပဲသိမှာအရာသာစုပုတ်ရဲ့အရာတလို့အိမ်မထမင်းကိုတိုင်းလည်းချက်တယ်မိဘတွေလည်းချက်အဲ96တန်း98တန်းကလေးအစချက်လာတာပါဖုံဖုံကတော့ဖုံဖုံကပဲစတယ်ပြောရမလားအဲအမေရပဲစတယ်ပြောရမလားမသိဘူးအဲ့ဒါကတော့ထမင်းဟင်းချက်ရင်ဘာဟင်းချက်ချက်အသားဟင်းတစ်ခွက်ပါတယ်ဆိုပါလို့အဲငပိရတို့စီရတော့အိမ်မအမြဲပါအမေကမွန်ပြည်နယ်ဘက်ကဆိုတော့အောက်သူအနေနဲ့ငပီးကတော့အမြဲရှိတယ်အဲကိုတိုင်းလည်းငပီးတိတ်တာတွေရှိတယ်အဲ့ဒါတော့နောက်ကျုံမှပြောအောင်ငပီးတိတ်တယ်ဟာအဲနောက်ကျတော့ဟုတ်တယ်ဖုံဖုံကပဲအကျင့်လုပ်လိုက်တာနဲ့တူပါတယ်ထမင်းစားတိုင်းစားတိုင်းချင်းရင်ပိုင်ရင်ပါမပိုင်ရင်ဟင်းချိုပါတယ်အရေးတောက်နေမှာဒါကြောင့်မို့စားတတ်တော့တာဖြစ်ကုန်တာဟင်းအရေးတောက်ကုန်တော့ပါဘာမှမခက်ဘူးလေရင်နှီးလေးတစ်လုံးတည်ထားလိုက်ရုံအရွက်ကလေးရှိတာလေးပြပြကူပြီးတော့ကောက်ခတ်လိုက်ရုံအိုးတဲ့ငံပြာကြီးလေးထည့်လိုက်ရုံအဲ့တော့တော့အချုံမုံသုံးတယ်အချုံမုံတထုပ်ထည့်လိုက်ရင်တမတ်တန်တထုပ်ထည့်လိုက်ရင်ဟင်းတို့တစ်ခွက်ပြီးသွားအေးအချုံမုံရောင်းခဲ့တာဒီဘာပြောချင်စိတ်တောင်ပေါ်လာဘာရွက်ခတ်ထဲမှာတုံးဆိုတော့မမ့်မိသေးတနေ့အမေကငါသားလေးဟင်းတို့လေးတည်ထားလိုက်အောင်လေယူနေဘွယ်ဘွယ်ဆူရမဟုတ်တော့အဲ့ကြတော့အဲကျက်သွန်လေးပါလေးခတ်ပြီးတော့ဟင်းလေးကိုတည်ထားလိုက်ရတယ်။ငံပြာကြီးလေးပါလေးထည့်ပြီးတော့အိုးတဲ့ငံပြာကြီးလေးပေါ့။ဟုတ်ကဲ့အမေဆိုပြီးတည်ထားတာ။ဘုံမတို့အိမ်မှာထမင်းဆိုင်အဲ့လိုဟင်းလေးတို့အေးတောက်တော့ပါတယ်ချင်းရင်ဟင်းတို့တခုတို့။နောက်ဆုံးပါလေးဖြစ်တည်ထား။ဘာခတ်မှမရှိဘူး။အေးအိမ်တော်ဖေးချင်းမရွေးလေးသွားခတ်လိုက်ခူးလိုက်ဟေးဆိုလဲရတယ်။သူရတယ်နဲ့သူပေါ့လေအိမ်မနောက်ဖေးမှလည်းချင်မောင်ရွက်တွေစိုက်ထားတော့အဲ့ဒီနေရာမှတ်မိတယ်ဟ
ဟင်းကတော့စုဖို့ရသွားခုလိုက်တယ်ဟင်းကျူကတဲထားပြီအဲ့ဒီမှာဆိုစုဖို့ကချင်မောင်ရခုလိုလွယ်တာမဟုတ်ဘူးလေပြောပြတဲ့အသားလေးခုလို့မြန်ကြိတ်လေးတွေပါသေးတယ်ဟိုးဆူးကြုံကြီးကအကြီးကြီးလေဟိုးအပေါ်အညွန့်ထိတက်လို့လည်းရတဲ့အမျိုးလည်းမဟုတ်အဲ့တော့ကြိတ်လေးယူပြီးကွာပါလွယ်အေးအဟောင်းလေးမမီးတွေလည်းလွယ်အေးအဟောင်းလေးရကိုတုံးနှောင်းလောက်တုံးကလွယ်အေးအဟောင်းလေးနေအဲ့ဒါလေးကိုဒီဘွ
အဖိုးအဖိုးဖရာပဲအမျိုးဖရာပေါ့လေအဖိုးဖရာပေါ့အဲအဲ့ဒီဝင်နေမှာပဲအဲ့ဒီချမ်းသာကြီးကိုတက်တဲ့ဇောင်းတန်းမှာပဲအိုးအများကြီးရှိတာအိမ်နာအမရသိတာဟုတ်ဒီသူ့တဘာဝကိုအန်စရာကောင်းတာဒီဆုပုတ်ရွက်ရှိတဲ့ဆုပုတ်ပင်ဆုပုတ်ပင်ဆုပုတ်ခြုံပေါ့လေအဲ့ဒီရှိတဲ့နေရာမှာဆုပုတ်ရွက်နဲ့ခတ်တော့လို့ရတယ်ကင်းမုံရွက်ဆိုတာရှိတယ်ကင်းမုံဒီလည်းစားလို့ရတယ်လေကင်းမုံရွက်တို့ဝိုင်းစိုးနေတာပဲအဲ့ဒီရွက်တွေလည်းရှိတယ်သူကဆုပုတ်ရွက်ကြီးပဲဒီတိုင်းထဲအဲ့ကင်းမုံရွက်လေးခတ်တော့ရင်အရသာတစ်မျိုးကောင်းတာပေါ့အဲ့နဖုံးကခူးတာပေါ့လေသွားဆိုတာအေးအမေစိတ်ချမ်းသာအောင်တော့လှုပ်ပေးတယ်ဘာဖြစ်ဖြစ်ခိုင်းရင်လေအတော့တော့လှုပ်ပေးတယ်ဟာပြက်ဆူထွက်သွားတော့ဘောလွယ်အီလေးနဲ့ပြောစရာမလိုချိန်လေးယူသွားတာဟိုကြတော့တော်တော်ခူးရပြီဆိုတော့အဲကင်းမုံရွက်ဒီဘာခူးချခူးပြီးတော့ပြန်လာပြီဒါကိုတောင်ဝင်မယ်လေဒါခူးလာပြီသင်ရသေးတယ်ခူးတော့ကတစ်မျိုးဒီကြတော့သင်ရတာတစ်မျိုးဟိုဘူးညွန့်နေပါလေရေဆေးသလိုအဲ့လိုကြီးလဲဆေးလို့မရသူကအခက်ခက်ခက်လေးတွေသင်ပြီးတော့မှအဲကင်းမုံရွက်လေးရဲ့အဲ့ဒီဟွာလေးရဲ့ရောပြီးတော့မှဟင်းညိုခတ်ထမင်းစားတော့ထမင်းဝိုင်းမှာစားတော့မယ်လုံမှာပူပူလေးမမိသေးတဲ့ဖေရောမေရောစားကြတာပေါ့လေကျောင်းပည့်ရဖြစ်မှာပါအဲ့ဒါတော့ကျောင်းပည့်ရမလို့ကျောင်းမသွားလို့နေခင်းထမင်းအဲ့ဒါဖေရောမေရောဖမုံးလို့စားတဲ့အခါဟင်းညိုပူပူလေးခတ်ပေးလိုက်တော့အမေပြောတဲ့စကားမှတ်မိသေးတယ်အဖေကတော့ပြုံးနေတာပေါ့လေကိုပြုံးတာမဟုတ်ပါဘူးအမေပြုံးကြတာနေအဲ့ငါသားတယ်ငါစုပ်ရသွားခူတာတယ်ကင်းမုံရွက်တော့မမာပဲနဲ့ငါတော့ခူးခဲ့တာလားတဲ့ကင်းမုံရွက်လေးပါပါတာ။အော်အမေပြောလိုက်တော့ကိုယ်စိတ်ထဲမှာကိုယ်ကမားတာလားမှန်တာလားအမေကတော့ပြုံးပြီးမမာပဲနဲ့လှုပ်ခဲ့တဲ့အလုပ်ဟာဒါမှန်လို့ပေါ့ပြုံးပြောတာအဲ့ဒါလေးစိတ်ထဲတစ်ချက်ဖြစ်တော့ကိုသိနေတာပဲဒီဆူပုတ်ရွက်ခတ်လို့ရှိရင်ကင်းမုံရွက်ခတ်နေကြအမေရှိကလှုပ်ပြနေတယ်ကိုသိတာကိုလည်းကင်းမုံရွက်တွေ့နေမတွေ့လည်းတွေ့အောင်ချပြီးခူးလာမှာဒါအမေကဘာလို့အထူးအဆန်းပြောတာပါလဲစိတ်ထဲဖြစ်သွားတာဟောငါသားဆူပုတ်ရွက်သွားခူးခဲ့နေငါသားကင်းမုံရွက်ဘာတစ်ခါတည်းခူးခဲ့တယ်ကောင်းနေကောင်းနေဆိုတော့ဒါကောင်းတဲ့အလုံမှန်းတော့သိသွားတယ်အဲ့ဒါနဲ့စိတ်ကဆက်ပြီးတော့စဉ်းစားဩခိုင်းမှလှုပ်ရတာရှိတယ်မခိုင်းမဲနဲ့လှုပ်ရတာလည်းရှိတယ်ဒါမြင်ဒါမခိုင်းမင်းနဲ့လှုပ်တဲ့အလုပ်ဟာကောင်းလို့တော်သေးတာပေါ့တခါလေခိုင်းတာပဲလှုပ်မခိုင်းမင်းနဲ့သွားလှုပ်ရင်ဘာလို့ဒီလိုလှုပ်ရတာလို့လဲလို့စူခံခဲ့ရတာလည်းရှိတာဟောအဲ့ဒီမှာဟောလူကြီးတွေကခိုင်းတဲ့အခါမှာခိုင်းတာပဲလှုပ်ရတာရှိတယ်မခိုင်းမင်းနဲ့လှုပ်ရတာလည်းရှိတယ်မခိုင်းမင်းနဲ့လှုပ်ရတာကကောင်းတာရှိတယ်လို့မကောင်းတာလည်းရှိတယ်အဲ့ဒီအသည့်လေးဝင်သွားတာပေါ့ဟောအမေခိုင်းတာဟုတ်တယ်အဖေခိုင်းတာဟုတ်တယ်မိဘခိုင်းတာဟုတ်တယ်အရာရှိကြီးတွေခိုင်းတာဟုတ်တယ်လူကြီးတွေခိုင်းတာဟုတ်တယ်ဒီကောက်အောက်ကသားတွေသမီးတွေလူငယ်တွေဘက်ကဝန်ထမ်းတွေဘက်ကနော်ခိုင်းတာပဲလုပ်မလားမခိုင်းတာရောလုပ်မလားမခိုင်းတာကိုလုပ်မယ်ဆိုရင်လည်းပဲမှားတတ်တာလည်းရှိတယ်မှန်တတ်တာလည်းရှိတယ်ဒါအခုကုယဟန်ဖြစ်ပါတယ်လို့ပြောတာအသုံးတော့ငယ်တုန်းကတော့ဒီဝန်တန်းတွေရောသားသမီးအဲ့လိုတွေဟုတ်ပါအောင်လူကြီးတွေလူငယ်တွေအဲ့လိုမတွေးတတ်ပါဘူးကိုပဲတွေးမိတာလေငါမခိုင်းနိုင်ကြီးလှုပ်လိုက်မိတယ်အော်မားတာလည်းရှိသမျှမှန်တာလည်းရှိတယ်အမေကကောင်းတယ်ပြောတော့ကောင်းတာလည်းရှိတယ်မကောင်းတာလည်းရှိတယ်ဒါမျိုးလှုပ်ရမှာလားနောက်လှုပ်ရမှာလားမလှုပ်ရဘူးလားဖြစ်လာဒါကောင်းတဲ့အလုပ်မခိုင်းမဲနဲ့လှုပ်တယ်ကောင်းတဲ့အလုပ်ကိုမိဘအမေကချီးမွမ်းတယ်ချီးမွမ်းတော့နောက်စုပုတ်ရခူတိုင်းမခိုင်းလည်းပဲကင်းမုံရွက်ပါခူးရမယ်လို့ဒီအသည့်လေးရသွားတယ်တကယ်လို့သာအမေကမချီးမွမ်းခဲ့ရင်နောက်တစ်ခါကြာရင်ကင်းမုံရွက်ရှိရင်ခူးမယ်
မရှိရင်မခုအဲ့လိုစိတ်လေးဖြစ်တော့နိုင်တယ်ဒါငေတုံးကအဲ့လိုတွေစဉ်းစားတာပေါ့အော်ဘဝတစ်ခုမှာဖမုံးအနေနဲ့ခိုင်းလို့လောက်ရတာရှိတော့မခိုင်းမဲနဲ့လောက်ရတာရှိကုသိုလ်မှာကတော့မခိုင်းမဲနဲ့လောက်ခဲ့တာများပါတယ်မိဘကသားသမီးကိုခိုင်းလို့လောက်ရတာရှိတယ်မခိုင်းမဲလောက်ရတာရှိနောက်လုပ်ငန်းဝင်တွေရောက်တော့အထက်အရာရှိတွေကကိုခိုင်းမှလောက်ရတာရှိလေမခိုင်းမဲနဲ့လောက်ရတာရှိဒါလေးကိုထင်ထင်ရှားရှားမြင်သွားတယ်အဲ့ဒီအတိတရားဟာအခုထိအလွန်ကြီးစုများတယ်ဒါမဲ့ခက်တော့လည်းခက်သားပဲခုခေခုခါကြတော့မခိုင်းရင်တော့မလုပ်ကြအာဂိုတကြီးနဲ့မိဘကတန်တမီမွေးထားစောင့်ရှောက်အာဂိုတကြီးနဲ့ဆရာသမားကတပည့်တွေကိုသင်ပေးစောင့်ရှောက်အာဂိုတကြီးနဲ့အလုရှင်ကအလုသမားခန့်ထားစောင့်ရှောက်အာဂိုတကြီးနဲ့အထက်အရာရှိကအောက်လက်ငယ်သားတွေကိုမွေးထားစောင့်ရှောက်ခိုင်းအောင်မလုပ်ကြတော့ခိုင်းအောင်မလုပ်ကြတော့ခိုင်းတာလုပ်ရင်တော့မှခိုင်းတာပဲလုပ်တယ်နောက်ထပ်လုပ်သင့်တဲ့ဟာတွေမလုပ်ကြတော့လုပ်သင့်တဲ့ဟာဆိုတာဘယ်ဟာလေးလို့တောင်မသိကြရှာတော့မသိတာသူတို့ကပဲမသိအောင်လုပ်လို့လားသင်ပေးမဲ့မိဘတွေကပဲမသိနေတာလားသင်ပေးမဲ့ဆရာတွေကပဲမသိနေတာလားသင်ပေးမဲ့လူကြီးတွေကပဲမသိနေတာလားအခုမြင်းနေတွေ့နေရတာခုခုခုမျက်စိနဲ့မြင်းနေတွေ့နေရတာဟာခိုင်းနာကိုမလုပ်ကြတာများတယ်ခိုင်းနာကိုပဲလုပ်ကြတာများတယ်ခိုင်းနာကိုပဲလုပ်ပြီးတော့ထပ်လုပ်တဲ့ဟာတွေကိုလုပ်တဲ့သူကအလွန်ရှားသွားတယ်ဘယ်ကနေပြီးတော့အဲ့ဒါကြီးကရှားသွားတာလဲဖုံမုံတို့ကိုယ်တိုင်ကတော့အမေသင်ပေးနေတာလေစုံမုံရွက်ဆိုရင်ကင်မုံရွက်ပါတယ်စုံမုံရွက်ဆိုရင်ကင်မုံရွက်ပါတယ်အဲတခါတလေကင်မုံရွက်မရလို့ရှိရင်အပြည့်ပန်းညိုရွက်လေးထည့်တယ်ဒါလေးကအလိုလိုကိုကိုကသိလာတာလေအလိုလိုကိုကိုကသိလာတော့ကိုကပဲမခိုင်းမင်းနဲ့တင့်တော်တာကိုကောင်းတာကိုလှုပ်ဖြစ်တာလားရှေ့ကမိဘတွေကိုပဲတင်မိဘတွေကပဲတင်ပြလို့လှုပ်ဖြစ်တာလားလို့အခုစဉ်းစားမိတာငယ်တော့တော့အဲ့ဒါပါပဲဟောငါအမေကငါမခိုင်းမင်းလှုပ်တဲ့ဟာလေးကိုကောင်းလို့ကောင်းတယ်လို့ချီးမွမ်းပါလားအဲ့ကြောင့်ဖုံဖုံဘဝမှာခိုင်းရင်လှုပ်ပေးတယ်ဆရာကဆရာသမားတွေကခိုင်းနေလှုပ်ပေးတယ်လှုပ်ပေးတဲ့အပြင်ကိုကောင်းတာလေးကိုထည့်ထည့်ပြီးတော့လှုပ်သွားတယ်အခုအနိကဆုံးပြောရင်အထာရသမားအချင်းရွှေချင်းအစည်းဝေးကြီးကျင်းပါတယ်တိတခုဆရာတော်ကြီးဂျေစုဝါစုဆရာတော်ကြီးရဲ့မြေတားကြောင့်ဒါရွှေချင်းခိုင်းရတကယ်ဆရာတော်ကြီးတွေရဲ့အားပေးမှုကြောင့်အစည်းဝေးကြီးဖြစ်တယ်ဒီလူစီရောရမတိုင်ခင်လာကြည့်တာပြီးတော့ကလည်းပဲအာစေကိနာကို78ချိန်မြောက်ပေးပါဒီကောင်ကိုယုံတယ်တော်တော်အချင်းချင်းဆိုရင်တော့ဒီကောင်ကိုလို့ပြောတာပေါ့အဲတန်ဃာတွေရှေ့ဆိုရင်အဲဒီအချင်းစေကိနာကိုယုံတယ်ပေါ့ဆိုဆရာသမားကခိုင်းလိုက်ပြီလေဒီစည်းဝေးမင်းတို့မင်းတို့ဆိုတော့လောက်ရတာပေါ့ဘာလို့လဲဘာလို့လဲဘာလို့လဲဒီအမေနဲ့ဆုံငယ်တုန်းကစုပုတ်ရက်ထဲမှာစုပုတ်ရက်ခူးခိုင်းပြီးတော့ဟင်းတို့ဟင်းတို့တဲခိုင်းပြီးတော့စုပ်ရွက်သွားခူးဆိုတာကိုကင်းမုံရွက်လေးပါခူးခဲ့လို့အမေကပဲပြောမှာအဲ့တော့ဒီစုပ်ရွက်မှာဒီကင်းမုံရွက်ပါရမယ်ဆိုတော့တီးတော့ကွက်ကိုခူးလာခူးလာတော့အမေကချီးမွမ်းတယ်အာငါသားငါမခိုင်းမင်းနဲ့တော့ကင်းမုံရွက်လေးခူးလာပြီးတယ်ကောင်းတယ်ကောင်းတယ်ဆိုတာလေးအဲ့ဒီစကားလေးနားတယ်ကြာအဲ့ဒီကလေးကအဲ့ဒီအတီလေးကဝင်သွားတယ်အခုလေးကြည့်လေဘိမှန်ဆောင်ကြီးဆောက်တယ်ဆရာတော်ကလာကြည့်နောက်ဆုံးအစည်းဝေးကြီးကပ်ပြီးတော့မှလာကြည့်တော့ဟာအတန်တွေပါလေးလာစမ်းတာတနည်းနော်အစည်းအဝေးကြီးထဲမှာဆရာတော်ဘုရားအဲ့ဒီမှာတပည့်တော်တိုင်းနဲ့ပြည်နယ်ကတကူကြီးဘုရားတွေကိုချိန်ထားတယ်ဘုရားဆရာတော်ကိုပြတာခုံနေခင်းရင်နဲ့စီရင်နဲ့မှာဆရာတော်ကခုံအောင်တလို့ခင်းပါညာအဲ့လိုသင်ပေးတာဆရာတော်ကဆရာတော်ထားအပြအပေါ်ကဘုရားကားတွေချိန်ထားတာကိုပြလိုက်တာဆရာတော်ကြီးကဘာပြောသွားတော့ဆိုတော့ဆရာတော်ကြီးပြောတဲ့စကားတိတခုဆရာတော်ကြီးပြောတဲ့စကားကိုအနာကကိုတပည့်ယဟန်နေတောင်မှတကားတွေကအေးအဲ့ဒီစကားမှတ်ထားကြဟိတလုံးတံမိုးကြီးတဲ့စကားတသက်လုံးမှတ်ထားကြတော့လို့អော်ပြောလိုက်ပြီလေအကျေကြီးတော့မဟုတ်ဘူးလေအများကြားမိအောင်ပြောအဲ့ဒီမှာဝရန္တာတွေဒီတိုင်းထားထားတာပဲမှန်ဝရန္တာတွေအဲ့နာကိုဖះတဆူတဆူတဆူတိုင်းနဲ့ပြည်နေရနေအဲတကွက်ချမ်းကတ်ထားတာဆရာတော်ကြီးဆရာတော်ဘုရားလို့အဲ့ဒီမှာတပည့်တော်စီထားပါတယ်ကတ်ထားပါတယ်ဘုရားလို့ဆရာတော်ကြည့်ပြောပြောသွားတယ်အေးလှုပ်တတ်တဲ့သူများလှုပ်ချင်စိတ်ရှိတော့
လုတ်เสียရတွေကအများကြီးပါလောက်ကွာဆိုတော့ဆရာတော်ကြီးကိုယ်တိုင်လဲဒါလောက်လုတ်เสียရတွေအများကြီးလုတ်နေတာဟာလုတ်တက်တဲ့စွမ်းရည်ရှိပြီးတော့လုတ်ချင်တဲ့စိတ်ဓာတ်ကောင်းရှိလို့ဆိုတာပို့သိတာသွားတယ်အဲ့ဒီစကားအတိုင်းပြောတော့ဆရာတော်ကြီးကစေကိနာဆိုတာတောင်ထဲမပြောတော့ဥဒန်းကျူးတယ်လို့မျိုးကိုပြောသွားတာလှည့်ကြည့်ပြီးတော့လေသဘောကျလို့ပြောတာပေါ့လုတ်တက်တဲ့သူများလုတ်ချင်သိရှိတော့လုတ်เสียရတွေကအများကြီးပါတော့ကွာသာသနာတော်အတွက်လုတ်တက်တဲ့သူတွေဟာလုတ်ချင်သိရှိရင်လုတ်เสียရတွေအများကြီးမိသားစုအတွက်လှုပ်တတ်တဲ့သူတွေဟာလှုပ်ချင်သိရှိရင်လှုပ်เสียရတွေကအများကြီးတိုင်းပြည်အတွက်လည်းလှုပ်တတ်တဲ့သူတွေဟာလှုပ်ချင်သိရှိရင်လှုပ်เสียရတွေကအများကြီးလက်လည်းမအားဘူးခြေလည်းမအားဘူးမျက်လုံးလည်းမအားဘူးနားလည်းမအားဘူးတစ်ခုလုံးမအားဘူးစိတ်ဓာတ်ကြီးရလည်းမအားဘူးအဲ့ဒီဆရာတော်ကြီးအဲ့လိုပြောလိုက်တော့ကလည်းအဲ့ဒီစူပုတ်ရက်နဲ့ကင်မွန်းရက်ခုခဲ့ပြီးအမေပြောတဲ့စကားပြန်အမှတ်ရလိုက်သေးတယ်အမေကဟင်းညိုအိုတဲခိုင်းပြီးတော့စူပုတ်ရွက်ပဲခူးခိုင်းတာဒါပေမဲ့ကိုကကင်မွန်းရွက်ပါခူးလာတာကင်မွန်းရွက်မဟုတ်လေကင်မုံရွက်ကင်မုံရွက်ကချင်တော့ကင်မုံရွက်ပါခူးလာတာအမေကဟင်းညိုပူပူလေးတောက်တော့မှာဩငါသားစူပုတ်ရွက်ခူးခိုင်းတာကင်မုံရွက်ပါခူးလာတာကောင်းနေကောင်းနေဆိုတာဟာရှီအမေကတင်ပေးတာရှီမိဘတွေကတင်ပေးတာမိဘတွေကသားသမီးတွေကိုတင်ပေးရမှာเสียตมาริยาตะบี้ริโอตื่นไปอ่ะมาหลูจี้ริยาหลูเงยริโอตื่นไปอ่ะมาหลูเงยริยาแลค้านโลลงอ่ะดาชื่อตโลไม่ค้านแม้เนี่ยลงอ่ะดาแลชื่อดิค้านโลลงอ่ะดาจาတော့หลูจี้ตุมามีบะเสียตมาค้านโลไม่ค้านแม้เนี่ยลงอ่ะดาจาတော့กูอติญญานเนี่ยกูลงอ่ะดากูอติญญานดาชื่อไม่ค้านแม้เนี่ยลงอ่ะดาริยาอกางนี่เว้ยลงผิดดิไม่กางน่ะไม่ลงผิดปูเราพ่อมออนาคตะบี้ตะบันนี่ยอကိုနာတကားတကမတွေကိုရောကိုနဲ့ဆက်ဆက်တဲ့ပြိတ္တတွေကိုရောနေတုန်းကအဲ့ဒီအကြောင်းလေးကိုပြန်ပြောရတာဟာသီရိဆရာတော်ဘုရားကြီးကိုတိုင်ပြောတဲ့စကားနဲ့ဆရာတော်ကြီးစိတ်သက်ဆရာတော်ကြီးလှုပ်ရက်ကိုကြည့်ဘသူကမှခိုင်းလို့လှုပ်တာမဟုတ်ဆရာသမားတွေခိုင်းတာကိုလှုပ်ရင်းနဲ့ကိုအသိဉာဏ်နဲ့ကိုလှုပ်တက်လှုပ်ချင်ပြီးတော့လှုပ်လာဆရာတော်ကြီးလည်းတစ်ချက်မှမအားရှာပဲအသက်အရွယ်တော်85နှစ်ရှိလှုပ်တတ်တဲ့သူတွေဟာလှုပ်ချင်တဲ့စိတ်ရှိတော့လှုပ်เสียရတွေကအများကြီးပါပဲကွာလှုပ်တတ်တဲ့သူတွေဟာလှုပ်ချင်စိတ်ရှိတော့လှုပ်เสียရတွေအများကြီးဟာကောင်းတဲ့အလုပ်ကြီးပါပဲမကောင်းတဲ့အလုပ်ကိုပြောတာမဟုတ်ပါဘူးဆရာတော်ကြီးညွန်သွားတာဆရာတော်ကြီးကိုယ်တိုင်လည်းဒီတိုင်းလှုပ်တာဖုံဖုံတို့လည်းငယ်ကလေးကမိဘခိုင်းသူများပြောဆိုလို့တထွာပြရင်တလန်မြင်နေဆိုတော့အတိတ်ဘယ်မျိုးထက်ခိုင်းတာလဲလှုပ်တယ်မခိုင်းတာကိုလဲလိုအပ်တာကိုကိုယ်အသိတရားလေးနဲ့ကိုညံရှိသမျှလှုပ်တယ်လို့သဘောပေါက်ခဲ့တာအဲ့ဒါဟာဖုံဖုံဘဝအတွက်ဘဝဖြောင်းပြောင်းအကြောင်းအရာတွေအများတွေကတခုပါပဲအဲ့ဒါကိုတစည်းတစောင်းခေါ်တာပါဘဝဖြောင်းပြောင်းတစည်းတစောင်းဒါလေးတွေနားထောင်ပြီးတော့ဒီအသိလေးတွေဝင်ပြီးလုတ်တက်တဲ့သူများတော့လုတ်ချင်တဲ့စိတ်နဲ့လုတ်เสียရတွေကိုအများကြီးပဲမကုံနိုင်ဘူးပေါ့ဆိုပြီးတော့ဆက်လုတ်ကြဖို့ပဲအရေးကြီးပါတယ်အဲ့ဒီအတိတရားနဲ့ဘဝဖြောင်းတဲ့ဖြောင်းလူရခီးရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း